Kini selebihma Christmas season Christmas yatima, no, cenderung ni kendo tasno masuk weniku, jempa ya Yesus Maria Joseph, bahilo tasno itau su, cenderung koyak ale, timah kira ale solusi, tasne itau su.ပြောတဲ့အချိန်မှာသခင်ယေရှုမိမေတော်ဘာသာဆိုစေတို့ဣတာဆုဟာသူတို့ရဲ့ဣတာဆုခမှာသူတို့မိသားစုဘဝတတမှာခက်ခဲရမရှိဆိုတော့ဆိုတော့မဟုတ်ဘူးသူတို့ရဲ့မိသားစုခမှာခုနဘာသာဆိုစေတဲ့မိမေတော်မာရိယာသူတို့ကိုလက်ခံရရှိဝိပဿနာရှိပြီးချက်ချင်းလည်းရိုစီရှောင်းရတဲ့ကျွန်တော်တို့မျိုးအကြည့်ဒီကိုထွက်ပြေးရတယ်ဒါတော့မှတက်ပြေးဖို့တင်းရှောင်းဖို့တရားမင်းကဒီဘာသာစကားကိုအိမ်မက်ထဲမှာလာပြီးမှပြောကြတယ်တရားမင်းအဖြစ်ကျွန်တော်တို့ဒီတရှင်တော်ဒီခေါ်စုဖြစ်တဲ့ဘာသာစုစဲမြေတော်ဒီယေရှုခင်တို့ရဲ့မိသားစုကိုကြည့်တဲ့အချိန်မှာတို့မိသားစုဟာလည်းဒီဒုက္ခခက်ခဲတွေရောက်တာမှုတွေဥပ္ပင်မှုတွေစိုးရိမ်မှုတွေကြောက်ကြမှုတွေနဲ့ဒီတရှင်တော်ဒီခေါ်စုဟာလည်းတွေ့ကြုံခံစားရတာပဲဒါပေမဲ့လူဘာဖြစ်လို့တန်ရှင်းတော့ဒီခေါ်စုကျွန်တော်တို့ခေါ်လဲဆိုလို့ရှိရင်ကျွန်တော်တို့ကဖြားသခင်၌ယုံကြည်အားထားလို့ဖြားသခင်ကိုသူတို့ယုံကြည်လို့ဖြားသခင်ကိုသူတို့နာခံလို့ဘုရားတော်ကပြောရနေတယ်သူတို့တော်ရတယ်ဒါကြောင့်ဘဝတော်ကဒီတစ်ခုသူတို့တက်ရှင်တော့အိမ်ထောင်စုကျွန်တော်ပြောရချင်တာသူတို့ဖျားခင်ရဲ့စကားကိုအလေးထားရပထမနေရာမှာထားရဖျားခင်ကိုနာခံတယ်သူတို့ကိုသူတို့နှိမ့်ချရဖျားခင်လိုက်သူတို့ယုံကြည်အားထားမှုကိုသူတို့ထားရတဲ့အတွက်သူတို့တက်ရှင်တော့အိမ်ထောင်စုလို့ပြောခေါ်ကြတယ်ဘုရားဒီကနေ့ကျွန်တော်တို့ဒီတက်ရှင်တော့အိမ်ထောင်စုပွဲလေးကိုကျင်းပတဲ့အချိန်မှာကျွန်တော်တို့စီဟာလဲဒီမိသားစုကနေလာကြတဲ့သူတွေဖြစ်တဲ့နေဖေဒီကောင်မတို့ရှိတယ်မရှိတာဒီကောင်မတို့မရှိတာတော့မှအနည်းဆုံးကျွန်တော်တို့နေဖေရှိတယ်အမေနဲ့ဖေဒီမိသားစုစုစည်းကနေကျွန်တော်တို့လာတယ်ဒီကနေ့ကျွန်တော်ဒီပွဲ national infrastructure ပွဲကိုကျင်းပတဲ့အချိန်မှာကျွန်တော်တို့ဦးစီးဖျားခင်ကိုကြည့်ပြီးပြင်ရမယ်ဖြစ်တယ်ကျွန်တော်တို့ကိုဒီမိသားစုအားဖြစ်တယ်ကျွန်တော်တို့ကိုဖျားခင်ကောင်းချီးပေးတယ်တခင်ခရစ်တော်ဖျားခင်ရဲ့တာတော်မေစီယာသူလောကထဲကိုကြွလာတဲ့အချိန်မှာသူအစီအပြေတဲ့မိသားစုကိုသူရွေးမှလာတာမဟုတ်ဘူးခုနဒီတကယ်စင်ရဲ့ဒုက္ခရောက်တဲ့မိသားစုအချင်းချင်းကိုသူရွေးတယ်ဓမ္မတာလည်းသူအားလုံးကိုသူပြည့်ဖက်နိုင်မှာဖြစ်တယ်တရားမကြဘူးထီးတယ်ဆင်းရဲလက်ကျဆုံးသူကိုမချထားပဲနဲ့ဘလုံးကိုသူအခုပိုင်ဆိုင်တဲ့ဘဝအဖြစ်သူတို့ကိုသူချစ်တဲ့ဆိုတာကိုဖျားခင်ချစ်တဲ့ဆိုတာကိုပြသနိုင်တော့ဒီဆင်းရဲလုံးချတဲ့ဘဝကိုကျွန်တော်တို့ရဲ့တရှင်ဒီဖြစ်တော့ကရွေးချယ်ခဲ့တယ်ကျွန်တော်လည်းသူတွေပို့ကျွန်တော်လည်းသူတစ်ခါခပ်ပို့ကျွန်တော်လည်းသူဒီတွေ့ကြရခဲ့တဲ့ကိုသူလည်းခါစားမြဝေကိုသူ့ပြည်ကိုရွေးချယ်ဖြစ်တယ်မိသားစုကိုရွေးချယ်ဖြစ်တယ်ကျွန်တော်ဒီကနေ့ကျွန်တော်တို့တန်ရှင်တဲ့အင်ထောင်စုပွဲလေးကိုကျင်းပတဲ့အချိန်မှာကျွန်တော်မိသားစုစုစည်းကျွန်တော်တို့ဦးစီးအရေးဆုံးပြခဲ့ရတဲ့ကျွန်တော်တို့တန်ရှင်ချင်းကိုခေါ်ရဲဒီမိသားစုစုစည်းကိုလည်းတန်ရှင်ချင်းတို့ရအောင်တန်ရှင်ချင်းရှိအောင်
ဖျားခင်ကျွန်တော်တို့မိသားစုစုစီကိုလည်းဒီကနေ့ဒီတရှင်တော်အိမ်တော်စုပွဲလေးကိုကျင်းပခြင်းအဖြစ်ကျွန်တော်တို့ဖိတ်ခေါ်ခြင်းခံရတယ်ဒီတရှင်တော်အိမ်တော်စုရဲ့ဘဝတက်တာကိုကျွန်တော်တို့အတူယူရမှာဖြစ်တယ်တရှင်တော်အိမ်တော်စုခုနပြီးမေရောမာရိယာဘာသာဆုစေကျွန်တော်တို့တခင်ယေရှုသူတို့မိသားစုဘဝတက်တာမှာဖျားခင်ကိုသူတို့နေရာပေးတယ်ဖျားသခင်တိုက်လို့ယုံကြည်အားထားတယ်ဖျားသခင်ယေရှုကိုသူတို့နာခံတယ်ကျွန်တော်တို့မိသားစုကိုကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့မိသားစုစုစီဟာလဲတရှင်ချင်းကိုခေါ်လို့ချင်းခါရတယ်သူခေါ်လို့ချင်းခါရတဲ့အတွက်ကျွန်တော်တို့ဟာဒီတရှင်တဲ့ထောက်စုကိုအတူယူရမှာဖြစ်တဲ့သူရဲ့ဘဝတက်တာကျွန်တော်တို့မိသားစုကိုကျွန်တော်တို့ကြည့်တဲ့အချိန်မှာကျွန်တော်တို့ကြည့်ရတယ်ကျွန်တော်မိသားစုဘဝတက်တာဒီဘန်ကင်လာမဟုတ်ဘူးကျွန်တော်တို့မိသားစုကမှလည်းကျွန်တော်မိသားစုသူစီရဲ့ဒုက္ခခဲရုံကမှုပြီးမှုဒုက္ခအနောက်ဆက်ကိုကျွန်တော်တို့ကြုံတွေ့ရတယ်ခံစားရတယ်ဒါပေမဲ့ဒီနေ့တရှိတဲ့ခေါ်စုဟာလည်းဒီလိုတွေ့ကြရတဲ့ဒုက္ခခဲနောက်ဆက်တွေအားလုံးကိုသူတို့ဖျားတဲ့ရဲ့ဒီဖျားခဲ့တဲ့ဒီအထာမှုအဖြစ်သူတို့ကြော်လာလိုက်ခဲ့ရေးဆိုင်လိုက်ခဲ့ချက်ထားလိုက်ခဲ့ဒီနေ့ကျွန်တော်တို့ဒီတရှိတဲ့ခေါ်စုပွဲတွေကိုကြည့်ပါတဲ့အချိန်မှာကျွန်တော်တို့ဒီတရှိတဲ့ခေါ်စုဒီတဲ့ဘာသာဆယ်မေရောမာရိယာတခင်ယေရှုကိုရဲ့ပါမီကိုကျွန်တော်တို့အတူယူရမှာဖြစ်တယ်သူတို့ရဲ့ပါမီသူတို့ပြတ်ပေါ်ထားရုံချင်းသူတို့ဦးစီပေါ်သူတို့အားရချစ်ချစ်နေတာဒီကနေ့ကျွန်တော်တို့ဒီတရှိတဲ့ခေါ်စုပွဲတွေကိုကြည့်ပါတဲ့အချိန်မှာမိစာအစမှာပြောသွားတယ်လို့ကျွန်တော်တို့ဘုရားသခင်ကိုကြည်စုတရားနဲ့ဒီမိသားစုအားဖြစ်တယ်ဖျားခင်ကျွန်တော်တို့သူရဲ့ချစ်ချင်းမြေတာသူရဲ့ဒီကျွန်တော်တို့ပေါ်ကရုဏာမြေတာကိုကျွန်တော်တို့ဒီမိသားစုကျွန်တော်ရဲ့မိဘကျွန်တော်ညီကောင်မဘယ်အားဖြင့်ဖျားခင်ရဲ့ချစ်ချင်းမြေတာကိုကျွန်တော်တို့ခံစားရတယ်ကြောင့်ဒီကနေ့ကျွန်တော်တရှင်တော်အိမ်တော်စုပွဲလေးကိုကျင်းပတဲ့အချိန်မှာကျွန်တော်မိသားစုခဲ့ပါတယ်။ကိုယ့်ရဲ့ Community Friendship ပြောတော့တယ်လို့ကျွန်တော်စကားတော့ဒီစကားတော့ကိုကျွန်တော်တို့ကြည့်ကြတယ်။လိုက်ကြရမှာဖြစ်တယ်။မိသားစုဆိုရှင်ဒီစုပြီးကတော့ရပါတော့ဒီမှာစကားတော့ကတော့ခုလောရောစကားတော့ရလာအဒီကူပါရလာဒီစားရလာအဒီအခွင့်တောင်းတာအချက်နောက်တစ်ခုက Jesus and thank you ဒီကိုမိခေကိုတို့ကိုလုပ်ရတာဟိုပစားပဲပြောတာထက်စေအောင်လို့ပါဟိုတကယ်အတိမပြည့်တဲ့အနေနဲ့ Jesus ပဲမေ Jesus ပဲဖေ Jesus ပဲဟိုတရားလေးနဲ့များဆိုလေးနဲ့များပါနော်တာဒီနဲ့ဒီပါဆိုတဲ့ဟို Jesus ပဲမေမေဒီရရကျွန်တော်တို့အတွက်ကျွန်မအတွက်လုပ်ပြတဲ့အတွက်ဟော Jesus ဒီတာဖို့နောက်တစ်ခုကပါလား sorry စိတ်ကောင်းဝန်ထဲပါတော့ဒီဗီဒီယိုကျွန်တော်မျိုးကြိုက်တာလုပ်ပြီးတော့ဖြေလို့မကြိုက်တာကျွန်မလုပ်ပြီးတော့ဒါဒီတော့ကျွန်တော်ကြိုက်တော့ဒီလောက်တော့ငါတော့မကောင်းလို့ sorry ပဲမအားလို့ sorry ပဲမမှန်လို့ sorry ပဲဒီလိုဒီပြောဆိုလို့ရှိရင်ခက်တတ်တဲ့ဆိုလို့ရှိရင်ကျွန်တော်ရဲ့မိသားစုကပြောရှင်ငင်းချမ်းတဲ့မိသားစုဖြစ်မယ်ဆိုတော့တော့ရဲ့ energy friendship ကျွန်တော်တို့ကိုပြောသွားတယ်ကျွန်တော်ဒီကျွန်တော်တို့တရှင်တော်အိမ်တော်စုwhen they will take part in the Sila Jana Malacha Jana Babi Sila Jana Tarika people Gana Tabo Amiga like that people the Payama people who you did a question and a continuing like that, even at General Japan solution. They are all there on a Paramajan or Japan solution. Miba yes, Miba who you did it to
ခါပလို့ရှိမလဲဘယ်လိုကောင်းကြီးခံစားရမလဲတဲ့ရှင်ရဲ့ဖျားခင်တို့ရဲ့စကားကိုနားထောင်မယ်ဥစ္စာတွေတော့အများပြောင်းပိုင်ဆိုင်မယ်သူတို့အချိန်သူတို့အလေးရတဲ့ချိန်သူတို့သားပြီးလဲသူတို့ကိုလေးစားမှာဆိုတဲ့အရာတွေကိုဒီပါရမကျမ်းစီရကျမ်းထဲမှာပေါ်ပြသွားတယ်ဒီကျမ်းကတော့ကျွန်တော်ကြည့်မိသားစုအရှင်မိသားစုဖြစ်ဖို့အဲ့ဒါကပါရမကျမ်းလည်းပြောသွားပြီဒီကျမ်းမရှိဘောလို့ကလောတဲ့မိသားစုခံယူလို့စားတော့ကျွန်တော်ကြည့်မယ်ဆိုလို့ရှိရင်ယောက်ျားလင်းယောက်ျားကိုဒီဇနီးကနာခံရမယ်ယောက်ျားကသူ့ရဲ့အမျိုးသမီးကိုသူချစ်ခင်ရမယ်ဆိုတော့တာပေါ်လို့ပြောသွားတယ်အပိဆက်လက်ပြီးမှဒီမိသားစုကျွန်တော်တို့ကောင်းတဲ့အရာကြည်ကြတတ်ရှင်ပြီးမင်းချမ်းပြောရှင်တဲ့မိသားစုဖြစ်ဖို့ကျွန်တော်တို့ကိုတာပေါ်တို့ကတော့ခဏပါရီရှိရမလဲပြောကြတယ်ကုဏတနာချင်းကျင်နာချင်းနေချချင်းမြညာတဲ့မချင်းစိတ်ရှိဒီခန့်ချင်းအဲ့ဒါကိုကျွန်တော်တို့ကြည့်ကြကျွန်တော်တို့တူပေါ်တူထားရှိရမယ်တူရဲ့အမားကိုတူခွင့်လွှတ်နိုင်တဲ့အကျင့်လည်းရှိဖို့လိုတယ်ဆိုတာကိုတာပေါ်လို့ကျွန်တော်တို့ကိုပြောသွားတယ်။ကျွန်တော်ဒီကနေ့ဒီကိုဘာလို့မှာအားတော့ပေါင်းလို့ကျွန်တော်တို့တူစီဒီကနေ့ဒီစားပြတော့ထဲမှာသူဖြစ်ဖြားခင်ကျွန်တော်တို့မိသားစုအဖြစ်ကောင်းကြီးပေးတဲ့နာတော်မူတဲ့ဖြားခင်ကိုကျေးဇူးတင်ရဲ့ဟောဖြစ်လဲကျွန်တော်တို့မိသားစုထဲမှာကျွန်တော်တို့ဘယ်လိုဒီကဘာလို့ချေရမလဲဘယ်လိုတိခါရမလဲဘယ်လိုခွင့်လို့ရမလဲဘယ်လိုညီရမလဲဆိုတာကိုကျွန်တော်မိသားစုထဲမှာအရင်ဆုံးကျွန်တော်တို့လောက်နိုင်ဖို့လိုတယ်တကယ်လည်းကျွန်တော်တို့ဒီတွေ့ကြုံကျွန်တော်တို့ခံစားရမယ်မိသားစုထဲမှာမိဘတွေအသားကိုဖွင့်တော့တဲ့အသားကြီးတွေကလည်းမိဘတွေကိုနားလည်ပေးတယ်နာခံတယ်ဒီကိစ္စမိသားစုထဲမှာကျွန်တော်တို့အင်တာစုထဲမှာကျွန်တော်တို့ဒီရတယ်ဒီပါရီတွေကိုအရင်ဆုံးကြည့်ကြတယ်ဒီလိုဒီနေ့တက်ဆောင်တော့အင်တာစုပဲကိုကျွန်တော်တို့ကြည့်ပါရချင်ပါဆက်လက်ပြီးမှတူစီဒီဘာသာစုစဲမေရောမာရီယာကျွန်တော်တခင်ယေရှုရဲ့ပါရမီတွေကိုကျွန်တော်တို့လိုက်ပြီးမှအတူတူကျင့်ကြံနိုင်တဲ့ပေါ်အားယေရှုယုံကြည်ခြင်းကိုဆက်လက်ပြီးမှမိစားရတဲ့မှာကိုရရှိထားမှာတူတူကတောင်းခံတာကြပါစို့